မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုတီဟာရဲ့လွတ်လပ်ခြင်းနဲ့အသိပညာဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားမှာပါဘလို့အဖွဲ့အစည်းမျိုးမှာမဆိုတွေ့ရတတ်တဲ့အာနာရှင်ဆန်တဲ့သူတွေရဲ့ဇယိုက်လက္ခဏာတစ်ခုကတော့တော်တဲ့လူတွေကိုအနာမှမထားတတ်တာပါပဲနောက်လိုက်တွေကတုံးမရလေးလေးသူတယောက်ထဲလွတ်လွတ်လပ်လပ်လုံးလုံးရလေးလေးပေါ့ဒီအတွေ့အာနာရှင်ပုံစံလုံးလုံးခြင်းတဲ့သူအာနာရှင်ဖြစ်ခြင်းတဲ့သူတွေဟာသူတို့ထက်တော်တဲ့သူတက်တဲ့သူသူတို့ကိုပြန်ဝေဖန်နိုင်တဲ့သူမျိုးတွေကိုအနာမခေါ်ထားလို့မရှိပါဘူးအဲ့ဒီလိုပါပဲသူတို့နားမှာရှိတဲ့သူတွေကိုလည်းအသိပညာဖွံ့ဖြိုးမလာအောင်လုပ်ထားလို့ရှိပါတယ်ဒါမှလည်းသူတို့ဒီနေရာမှာအကြကြီးနေလို့ရမှာကိုအသိဉာဏ်ကင်းမဲ့သောနိုင်ငံတွင်ဒီမိုကရေစီသည်ဗျုပ်တုခတ်များကိုသာဖြစ်စေလိမ့်မယ်တဲ့ဒါဟာဥတ္တရဲ့မှတ်သားစရာအစိုးမိတ်မှာဒီမိုကရေစီစနစ်အောင်မြင်ဖို့တိုင်းသူပြည်သားတွေဟာအသိဉာဏ်ပညာနဲ့ဆင်ញင်နှုံတရားလုံလောက်အောင်ရှိကြဖို့လိုပါတယ်တဲ့ဒါကြောင့်လေဒီမိုကရေစီစနစ်ဟာခိုင်မာဖို့မပြောနဲ့အခြေတည်ဖို့တောင်းအင်မတန်ခက်ပါတယ်သူသဖြင့်တော့ကျွန်တော်တို့လူပညာရေးကိုဖြည့်ဆည်းခံထားရတဲ့အာဏာရှင်နိုင်ငံတွေမှာဆိုရင်ပိုလို့တောင်းအပြောင်းလဲလုပ်ရတာခက်ခဲတက်ပါတယ်တဆင်ပြီးတဆင်သွားကြရသလိုအချိန်မရွေးလဲနောက်ပြန်လှည့်သွားနိုင်ပါတယ်ဗုဒ္ဓဘာသာဝင်ရဲ့လို့သတ်မှတ်နိုင်ဖို့အတွက်ဘာကိုယုံကြည်ရင်ရပါပြီလဲဆိုရင်တော့ဆရာတော်ဦးစောတိကကဗုဒ္ဓဘာသာဝင်လို့ပြောနိုင်ဖို့အတွက်ဘာဝကြတဲ့အကြောင်းနဲ့အကျိုးကိုယုံကြည်တဲ့သူဖြစ်ဖို့လိုပါတယ်တဲ့ဖတ်လိုက်ရတဲ့အချိန်မှာခေါင်းထဲကိုလက်ခဏဖြစ်သွားပါတယ်တကယ်တော့ဗုဒ္ဓဘာသာဝင်စစ်စစ်ဖြစ်ဖို့အတွက်အခြေခံအကြဆုံးလိုချက်ဟာကြောင်ကျိုးစင်ကျင်နိုင်စွမ်းပါအခုဆိုရင်ကြည်ပါ Facebook မှာဘယ်ဓာတ်ပုံကို share လိုက်ရင်ဘလို့လက်လာပါတွေဝင်မယ်ဆိုရင်ဘာမှညာမှမသိဝိုင်း share ကြတော့တာပါပဲဗုဒ္ဓတရားတော်ရဲ့နေရာမှာမှဒါမျိုးကိုဟောမထားပါဘူးဒါကြောင့်စင်ကျင်ုံတရားအားနေတဲ့နေရာဒေသတွေမှာဗုဒ္ဓဘာသာအစစ်မှန်ထွန်းကားဖို့ဆိုတာသိမလွယ်ပါဘူးအခုခေတ်လိုမီဒီယာတွေပွင့်လင်းလာတဲ့ခေတ်မှာအချိန်တိုလေးတွင်သတင်းတွေအများကြီးပဲကြားသိနေရတယ်သူ့အမြင်ကိုမြင်တွေဖလဲခွင့်ရနေကြတယ်အရင်လိုမျက်စိပိတ်နားပိတ်မဟုတ်ကြတော့ဘူးအဲ့ဒီလိုပဲတစ်ဖက်အနေထားကတကယ့်အခွင့်ကောင်းဖြစ်လာနိုင်တယ်အဲ့ဒီအချိန်မှာပဲလိုအပ်တာကကျွန်တော်တို့ပြည်သူတွေရဲ့စင်ကျင်သုံးသပ်နိုင်စွမ်းပါပဲပြောသမျှလိုက်ယုံနေလို့စွာသမျှသွေးစုနေလို့ကတော့ကျွန်တော်တို့လိုချင်တဲ့ပန်းနိုင်တဲ့ပို့ပို့ပြီးတော့ရကြမှာပါပဲလွတ်လပ်တယ်ဆိုတာဟာအမိခိုကင်းတာကိုခေါ်တာပါအမိခိုကင်းကျင်တဲ့သူဟာကိုယ့်ဟာကိုယ်ယက်တည်နိုင်စွမ်းရှိရပါတယ်ဒါကြောင့်လွတ်လပ်ခြင်းသည်ကိုယ့်ဟာကိုယ်ယက်တည်နိုင်စွမ်းရှိတဲ့သူတွေနဲ့သာထိုက်တန်တဲ့အရာဖြစ်ပါတယ်ဗုဒ္ဓဘာသာဟာအင်မတန်လွတ်လပ်တဲ့ဘာသာတစ်ခုဖြစ်ပါတယ်ကျွန်တော်တို့မြတ်စွာဘုရားကိုကိုးဝယ်နေကြတာတောင်းစုတွေပြေဖို့မဟုတ်ပါဘူးကျွန်တော်တို့လျှောက်ရမယ့်လမ်းကိုပြပေးခဲ့သူဖြစ်အထွတ်မြတ်သာပူဇော်ကြောနေကြတာဖြစ်ပါတယ်မြတ်စွာဘုရားကလည်းကျွန်တော်တို့အတွက်ဘာအာမခံချက်မှမပေးခဲ့ပါဘူးလမ်းကိုပဲပြပေးခဲ့တာဖြစ်ပါတယ်အရောက်သွားချင်တဲ့သူတွေဟာကိုယ့်ဟာကိုယ်ကိုအားကိုကိုပြီးပဲသွားကြရမှာဖြစ်ပါတယ်အဲ့ဒီတော့ဗုဒ္ဓဘာသာဝင်စစ်စစ်ဖြစ်ဖို့အတွက်ကိုညာကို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 အားကိုးနိုင်စွမ်းရှိဖို့လိုပါတယ်ဘုချုပ်အောင်ဆန်းကလည်းပြောဘူးပါတယ်ဒီမိုကရေစီစနစ်ကသာလွတ်လပ်ရေးနဲ့ကန့်ညီတဲ့စနစ်တစ်ခုပါပဲတဲ့ဒီစနစ်မှာအစိုးရကိုဝေဖန်မှုအတွက်ကိုအခွင့်အရေးကိုတောင်းဆိုဖို့အတွက်တရားမျှတဖို့အတွက်ဘာကိုမှကြောက်နေစရာမလိုပါဘူးလူသားတိုင်းလူသားတိုင်းဟာကိုယ်ပိုင်အခွင့်အရေးကိုယ်ပိုင်ဂုဏ်သိက္ခာတွေနဲ့လွတ်လပ်စွာနေထိုင်ခွင့်ရှိကြပါတယ်ဒီမိုကရေစီစနစ်ဟာပြည်သူကပြည်သူကိုအုပ်ချုပ်တဲ့စနစ်ဖြစ်ပါတယ်။ပြည်သူတွေကသူတို့ကိုယ်စားအလုပ်လုပ်ပေးမဲ့လူတွေကိုရွေးချယ်ပေးပြီးအဲ့ဒီပြည်သူကိုယ်စားလှယ်တွေကပြည်သူတွေရဲ့အကျိုးအတွက်အလုပ်လုပ်ပေးကြရတာဖြစ်ပါတယ်။ပြည်သူတဦးတယောက်ချင်းစီမှာအာဏာရှိတယ်လို့အခွင့်အရေးတွေရှိတယ်လို့တာဝန်တွေလည်းရှိကြပါတယ်။ကျွန်တော်တို့တွေကိုယ်အားကိုကိုးနိုင်ရမယ်၊ကိုယ်ညာကိုအသုံးပြုနိုင်ရမယ်၊ကိုယ်အနာဂတ်တွေအကောင်းဆုံးဆိုတဲ့အရာတွေကိုရွေးချယ်နိုင်စမ်းရှိရပါမယ်။ဒါမှသာလွတ်လပ်ခြင်းနဲ့ထိုက်တန်တဲ့သူတွေဖြစ်လာမှာဖြစ်ပါလေ။
โอเคဒါကတော့ဆရာဖြိုးတီဟာရဲ့လွတ်လပ်ခြင်းနဲ့အသိပညာဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်တော်မူကိုလည်းကွန်မန့်မှာမှတ်ချက်ရေးသွားနိုင်ပါတယ်နောက်နေ့မြန်မာလေးကောင်းမွန်တဲ့စာစကားစုတွေရှားဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်းပါးလေးကိုကြည့်နေတဲ့တည်းဆိုရင်လိုက်အနေနဲ့ share လုပ်ပေးနိုင်ပါတယ်အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ